ဘုမားကအသက်ရွယ်လဲပါတာပေါ့ပြီးတဲ့ခါကျဘုမားတို့ဟိုဟာရုပ်ရှင်မင်းသားမင်းသမီးတွေဘောလုံးကန်တယ်မလားဘောလုံးကန်တဲ့ဘောလုံးကန်ပြီးသွားရင်နောက်ပိုင်းမှာဘုမားအဆုတ်ထဲရေဝင်သွားလို့အဲ့ချိန်မှာဘုမားကျန်းမာရေးလဲတိတ်မကောင်းလေအခါကျနေလဲပူတယ်အခုနောက်ပိုင်းနေကျတော့ဆိုတော့တိတ်မရိုက်ဖြစ်တော့ဘောနော်ကိုယ်နဲ့လဲနည်းနည်းအဆင်မပြေတယ်လို့ပေါ့နည်းနည်းနားမိသွားတဲ့အခါမှာအဆက်မရတော့တယ်လေအဲ့လိုမျိုးကြအနုပညာပိုးကတော့ဟုတ်တယ်ဝင်ပြီးသွားရင်မပြတ်ဘူးအခုတွေ့ရင်လဲအခုပြန်ဖီးနုပြရင်းနေမှရှိတာ哦သူများခါတွေကြတော့အဲဒီလိုလုပ်ငန်းလေးတစ်ခုလုပ်ပြီးတော့မှပေါ်ပင်တစ်ခုဆိုတော့အဲ့လိုမျိုးဖြစ်တာပေါ့နော်ကိုတွေကြတော့တကယ်ဝါသနာပါပြီးတော့မှရိုက်ခဲ့တဲ့လူဆိုတော့အနုပညာရင်းနေမှအပြည့်ပဲအမြဲတမ်းရှိတယ်ဘာဖြစ်လဲအခုနောက်ပိုင်းကြတော့လဲမရိုက်ချင်တော့ဘူးကွာမဲ့ဟိုနားလိုက်တဲ့အတွက်ကြောင့်တော့မရိုက်ချင်တော့တာအဲ့လိုမျိုးပြီးတော့အခုကလည်းဗီဒီယိုခစ်လည်းမရှိတော့ဘူးဟိုရုပ်ရှင်ကားကြီးခစ်ပြီးတော့စီစစ်သွားတာလည်းပါတော့ဘုံမောင်းတော့ကတော့ဗီဒီယိုကပေါ့ကတလ30ဆိုဘုံမောင်းက30ပါနေရမယ်အဲမပါရရင်ဟိုဘက်ကတကလွတ်သွားရင်တော့အဲ့လိုလှမ်းပြီးတော့ဒီဂျန်တူငါမကောလာပါဘူးအဲ့လိုမျိုးတွေပေါ့နော်အဲ့လိုဖြစ်လေအခုကျတော့ဟိုမရိုက်ဖြစ်တော့လဲဘုံမောင်းဟိုဘက်ကဘယ်လိုပြောမလဲဟင်းတစ်ခုခုကိုအဝါစားပြီးသွားလို့ရှိရင်ဤသွားသလိုလေမစားချင်တော့တာလေအဲ့လိုမျိုးဒါပေမဲ့ရင်းနေမှတော့အနုပညာလည်းရှိတယ်ဟိုနှစ်အဲ့ရပါရပါโอ้เป็ดตะกูรอตะเกเลซ่าแหละกูฉิดตาวะเนาะตะเกเลซ่าเป็ดตะอะยันฉิดแต่หาโอเลยกูน้าพี่มาตีอ่ะอะยินน้องก็เราบูมาเราก็บลูမျိုးแล้วสรอนุปัญญาโหบาแลฉิดโลย้ายเตย้ายเตย้ายเตสรย้ายยันมาซีบัวผิดย้ายตัวราบ่อะกูจ้ะเรากูแลน้าแลน้าพี่ว่าอนุอะเปียนมาตุ้ยแลอนุโหบาเป็ดตะกูตุ้ยตัวได้อะคามาจ้ะเราบูมาบลูขันซ่าเลยสรเป็ดตะกูแลตุ้ยๆๆฮะอะยันนี่ဖီးပြတာပေါ့နော်မရိုက်တော့လို့အဲ့လိုပြောတော့ဖီလင်ကိုခါတယ်မှာစိတ်မကောင်းအရန်ဖြစ်သွားတာ။အော်ငါကိုကဘလို့ထင်တာလဲဆိုအော်မင်းသမီးမင်းသားကိုပဲပိတ်သက်ကချစ်တာအပိတ်ကြောင်ငါတို့တော့မပါဘူးလို့ထင်ထားမိတာပေါ့နော်အရန်မာသွားပြီးတော့ငါမရိုက်ခဲ့ပြီးတော့ငါဘယုံးဆိုပျောက်သွားလိုက်တာပေါ့နော်တနာသွားပိတ်သက်ကိုအဲ့ဒါလေးတော့စိတ်မကောင်းဖြစ်တဲ့ပိတ်သက်ကြီး။ဟုတ်ကဲ့ပါမ။ညတတန်းကဘုမ16နှစ်နဲ့ထွက်လိုက်တာပေါ့နော်။အခုနားက10နှစ်ဆိုတော့29နှစ်ဆိုတော့အခုမှအသက်က16နှစ်ဟုတ်ကဲ့ပါဘုမအနုပညာလောကပိုးကဒါပေမဲ့ဟိုကမျိုးရိုးမရှိဘူးရုပ်ရှင်မျိုးရိုးတော့မရှိဘူးဒါပေမဲ့လာခေါ်တဲ့အခါမှာကိုကဘုရားမကကိုကပိုးရှိတာကိုအဲ့တော့ရိုက်ချင်တဲ့ပိုးပေါ့ဟိုအလှလည်းရမ်းကြိုက်တယ်အမားတို့ဆိုငငယ်တော့ဆိုတော့အိမ်ဆိုလို့အိမ်ဘေးပတ်လည်းမှအဲ့လိုမှန်နေအလန်းသွားရင်လည်းအဲ့လိုမှန်ချီပြီးတော့မှကိုကသွားတက်တာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးမှန်လည်းကြိုက်တာပေါ့အဲ့လိုမျိုးဆိုဒီမှာဩမင်းဆိုလည်းအရမ်းကြိုက်တာအဲ့လိုမျိုးဆိုတယ်အဲ့လိုဘာလဲအမြင်နဲ့ကိုကိုကိုလှအောင်နေရပျော်အောင်နေတယ်လေအဲ့မှာရုပ်ရှင်ရိုက်ဖို့လာပြောလိုက်တဲ့အခါမှာပေါ့လာပြောလိုက်တဲ့အခါမှာကိုဝင်ရိုက်လိုက်တာနဲ့ကိုကရိုက်ဖြစ်သွားတယ်ရိုက်ဖြစ်သွားပြီးတော့လည်းပဲသူများခါလေလို့တကားရိုက်ပြီးတော့အကြိုက်မျော်နေရတာမဟုတ်ဘူးရိုက်ပြီးတော့လည်းကိုကတောက်လျှောက်ကြိုက်ရတော့တာအဲ့ဒါဘာလဲဆိုကိုရဲ့ဟိုဟာပေါ့ကုတုကန်နဲ့ဆန်းလေးလဲပါတာပေါ့အနုပညာဆိုဘလောက်တိုင်းဘောခါသနာပါပါဆန်းမရှိလဲမရဘူးပေါ့နော်ပိတ်သက်လက်မခံလဲမရဘူးအဲ့ဒါကိုကြပိတ်သက်လက်ခံတယ်ဆိုတော့ရတာပေါ့နော်အနုပညာဆိုအဲ့ဒါပြောအနုပညာဆိုတာခုနကကြာရဆိုင်ရုံမှာလောက်တက်ရတာအဲ့ဒါပြောပါပေါ့နော်ကိုရီးယားကခုနကပြောသလိုလေအဲဒီနေ့ဆိုရဲကူကိုတရင်နေဖတ်ရတာပေါ့နော်ရဲကူကိုနဲ့ဘုံမနဲ့အဲဘုံကအရင်ကတော့ငယ်ချင်းခန်းတကယ်ချင်းခန်းအဲ့ချိန်မှာနောက်တကားလာငါတဲ့အခါမှာစပူနှုတ်တလိနဲ့ကားမှာဘုံမကိုသူကဟိုဟာရိုက်မဲတယ်ဗါလဲရဲကူကိုရဲ့အမိတွေးတဲ့အမိတွေးဆိုနှိပ်ဆက်ရမှာလေအဲအမိတွေးဆိုနှိပ်ဆက်မှာအာအဲ့ဒါမရိုက်ဘူးပြေးတဲ့ငါမုံလိုက်မယ်ဆိုတော့အာဒိုက်တာလဲကိုဘောနော်ပြောတာဘောနော်ဟဲမရိုက်လို့မရဘူးဟိုဗါလဲဒီဗါလဲဇက်ပေါ်မှာဘောနော်နင်ကဝါသနာပါတယ်ဆိုနင်ကမင်းသမီးလည်းလောက်မှာမဟုတ်ဘူးဇက်ဖို့ဆက်ရလို့တက်တောင်ကြားနေရအောင်ရိုက်ဒါမှနင်ဟိုဟာဘောနော်အောင်မြင်မှာဆိုတော့အဲ့လိုပြောလိုက်တဲ့ခါကျတော့လေနင်ဒီကားမရိုက်ငါနောက်နှစ်ကားလည်းမခေါ်တော့နင်ငါကားရိုက်မခေါ်တော့ဆိုတော့ဒီတလုံးနဲ့ဒီကားကိုရိုက်တာအဲ့တကားလည်းတအားအောင်မြင်တော့ရဲကိုကိုနှိပ်ဆက်တာအပေနှိပ်ဆက်တာရဲရဲဆက်ဆက်ကိုနှိပ်ဆက်တာဟုတ်ကဲ့ပါအဲ့ရရအခုနောက်မှရဲကူကိုတည်ဝင်ချိလိုက်တဲ့ခါမှာအော်သူ့ချောင်းလဲငါနာမည်ကြီးတာပါတယ်လို့အဝါပိတ်သက်တွေပြောတယ်လို့ပေါ့အနုပညာသမားဆိုတော့တို့ကဒီလိုမျိုးပဲမြင်ချင်နေကြတာလေအဲ့လိုအခုလောက်ဘုံမောက်တို့ချေဘောက်ပြန်မင်းတာလေဟာအခုဘောင်လေးမင်းတို့ဘောက်ပြန်မင်းတာဘောက်လို့မယ်ဆိုတော့ဟိုကိုယ်အဲ့လိုမျိုးလေးရင်ပြောတာလေတော့ဝမ်းတာဒါပေမဲ့တချို့ရှိတယ်အနုပညာလောကကလည်းပဲခုနပြောတယ်လို့ပေါ့အမပြီးခဲ့တဲ့တကားပေါ့အမကာကြီးတကားမှာအမပါဖို့သွားလုပ်လိုက်တယ်ဒါပေမဲ့ခေါ်တဲ့လူကခေါ်တဲ့ welcome လုပ်ချင်တဲ့ပုံစံလေးလည်းရှိတာပေါ့နော်ဟိုခြေတာပေါ့ကွယ်အဲ့လိုမျိုးပေါ့နော်မင်း IT နဲ့ driver လာပြီးခြေတာကျတော့မှမရိုက်ဖြစ်ဘူးအဲ့တော့ဘယ်လိုမျိုးလဲဆိုတော့အမတို့ကဆိုမင်းသမီးမင်းသားတွေရောအဲ့တော့ပျော်စရာကောင်းတယ်အာဆော့ရိုက်အာဆော့ပြီးတော့မကစားပြီးတော့မှရိုက်ကြတာအမကဘယ်တော့မဆိုဘူးပေါ့နော်99တို့အခုနောက်မှပါလဲဘာလဲကိုသားကြီးကလွယ်ရင်ပေါ့ကိုသားကြီးကကျတော့တုံးတုံးအေးစင်ညီလင်းနေတယ်တော့ရိုက်တဲ့ချိန်မှာပျော်စရာကောင်းတယ်အဲ့ကိုမောင်မောင်မိုးဆိုလည်းမြောက်လို့ပေါ့နော်အတို့ကတအားပျော်စရာမင်းသမီးတွေဆိုလည်းအကုန်လုံးအဲ့လိုမျိုးတွေပဲအာစားမယ်စားမယ်အာဆော့မယ်အဲ့လိုတွေရိုက်ကြတာတအားပျော်တယ်အမတို့ကလေရှူတမန်နေရတာအိမ်မနဲ့ရှူတမန်တွေနေရတာပျော်တယ်အာရန်ရှူတင်နားရတဲ့ခါကျသွားပြီးပျော်တာအဲ့လိုမျိုးအဲ့လိုမျိုးတွေပျော်ကြတာပေါ့နော်အဲ့လိုနှွေးထွေးမှုတွေရှိတာပေါ့ခုခင်းနေကြတော့အဲ့ဒါကြတော့အမတို့ကလည်းမကြိုက်တော့ပြအမတို့အေးဖြစ်တယ်အမတို့အခုတုန်းကဆိုရက်တက်ဆိုလို့ရှိရင်အခုဗာလဲနိုင်နိုင်တို့နဲ့ကားမှာဆိုလို့ရှိရင်အမဟိုဗာလဲအန်တီတန်းပေါ့ခင်တီတာထုံးပါမယ်တဲ့အဲ့လိုပြောထားတာဒါပေမဲ့
အမတို့ကဘလို့မှမနေဘူးလေဘသူပဲပေါ့ပေါ့မဟုတ်ပျော်နေတယ်လို့ဆိုအမတို့နေကဘလူးပဲလာပေါင်ပေါင်အမတို့ကသူလည်းပျော်သွားမယ်အဲသူလည်းပျော်သွားမယ်အကိုလည်းပျော်ပျော်ပဲနေမယ်ဟိုခြေတိုင်းပဲအမတို့မရှိဘူးအဲ့လိုပေါ့ဟိုလည်းတက်ကုတ်တက်မနာလို့ဟိုင်လည်းအမတို့ကမရှိဘူးအဲ့လိုမျိုးတွေပေါ့နော်အဲ့လိုမနာလို့တက်တာတွေခြေတိုင်းမြင်လည်းအမတို့ကမကြိုက်ဘူးကိုစိတ်ကလည်းအမကဘာလဲအနီတန်းကလာရောအခင်တန်းတို့လာအမတို့အုပ်စုတို့ကအမတို့ကလည်းရီးပြလိုက်တာလေဟာအမတို့ကလည်းကိုရီးနေလို့ပဲရီးပြအနီတန်းလည်းဟေးဗီဒီယိုတရေမလေးတဲ့အမတို့ကအဲ့လိုခေါ်အဲ့ရပျော်သွားကြပြီတော့ကြီးတဲ့လူနဲ့ငယ်တဲ့လူနဲ့အဆင်ပြေတယ်အခုခင်မအမဟိုနေ့တစင်းနဲ့သွားရိုက်ဖို့သွားတာတော့မှအဲနားရပဲကောင်းပါလေအဲ့ဒါကြီးကိုပြပြလိုက်တာပိတ်သက်ကကိုကလည်းချစ်ပြီးသားပဲအဲ့ဒါပါတိုးမြတ်တာတုံးပါပဲကိုကလည်းပိတ်သက်အပေါ်မှာကိုကိုအားပေးရင်ကိုကချစ်တာကိုကလည်းလေပိတ်သက်အားပေးတာကိုမပြောသေးကိုကနုပညာလောက်ရရင်ကိုလေပျော်ပြီးတော့မှလောက်တဲ့ခါကျတာပိတ်သက်ကကိုအချီနဲ့ပျော်သွားတာအဲ့ကိုကိကုသွားတယ်လို့မျိုးပေါ့ကိကိစီသွားတွေ့တွေ့ချင်းမှဝမ်းနေဝါပြီးတော့ခါကျအာဟိုရှင်းပြောင်းနောက်ပြီလေပြောခါပိတ်သက်ကဝမ်းတာဝါစားအဲ့လိုမျိုးကိုကတော့ပိတ်သက်ကိုချစ်ပြီးသားပိတ်သက်ကိုချစ်တော့လည်းကျေးဇူးအများကြီးတင်တယ်ဟုတ်ကဲ့